ဘာကြီးမှာလေပတ်နေတဲ့နှုတ်ဆက်ကြောင်းရမှန်သမျှကိုသိပ္ပံနီးချမှတ်တမ်းတင်ဖော်ပြခြင်းနဲ့သူတွေစာပေကျမ်းဂန်အမှုပညာကိုအနိုင်မဲ့မျက်နှာကြတဲ့သူတွေခံစားချက်ပြင်းထန်ဆူးရှာပြီးစိတ်ရည်တည်နေမှုတဏှာကိုပီလွန်နဲ့ကညစ်တန်ထဲမှာမှတ်တမ်းတင်ရာကနေအသက်ချမ်းသာရာကြားခဲ့တဲ့သူတွေသူတို့တွေကတော့ဒီဇလန်းမှာမြင်ရမယ်စာပေဝိဇ္ဇာအကျိုးတွေပဲဖြစ်ပါတယ်စလီဥပုံညတယောက်သူဖွားမြင်တဲ့နေ့မှာတွင်မြင်လက္ခဏာကိုကြည့်ပြီးလောကီရေးရာတွင်မှာကြော်စိုးထင်ရှားလိုက်မယ်ခုပစ္စည်းတကတ်နဲ့မကင်းလွတ်လို့ဆိုပြီးဒုတိယကြက်သုံးကင်းစရာတော်နဲ့မုံရွေးစရာတော်တို့ကရွှေဆက်တော်အပြန်မှာရှည်ပြင်းနေမိဖတ်ခဲ့ရှည်ပြင်းနေမိအသားကခက်လက်လက်နာတန်ဆင်းပြီးနှစ်ပူးလဲပေါ်နေပေမဲ့ဥပုံညအလောင်းတရားဟာညာဘက်လက်ဟာတတော်စစ်ကနေလက်ဖြားထိတိမ်နေတာဖြစ်ပါတယ်ပြောပြပေးမယ့်စာသူတော်ကတော့တက္ကသိုလ်ဝန်ထမ်းမြန်မာကဗျာအဖြစ်တင်ကြားခဲ့ရတဲ့ຫນွေဥကာလမြူထသောအခါရင်းထောင်ရင်းဆွဲစောင်မြဲဦးလွယ်ကဓာနီထက်စွာခါမှချက်လျက်အစချီတဲ့ကဗျာကိုရေးခဲ့တဲ့သူကဝင်းကြီးပရိသရာဇာဖြစ်ပါတယ်။နာမည်ကြော်ကြားသလောက်ဘဝစသိမ်းမကောင်းခဲ့တဲ့ဝင်းကြီးပရိသရာဇာကတော့ဒူလာဝန်းနာယောဂါကြောင့်တတ်တော်80ကံမှာကွယ်လွန်ခဲ့တယ်လို့တချို့ကဆိုပါတယ်တချို့ကလည်းအင်းဝါကိုဟန်တာဝတီတို့တိမ့်ပိုက်စဉ်ထွက်ပြေးတိမ်ရှောင်ရင်းမုံနို့ဖမ်းမိတဲ့အတွက်ကွယ်လွန်တော်မူတယ်လို့ဆိုပါတယ်ပင်ရွက်နဲ့ကညစ်ကိုထုတ်လို့ချေရသူကိုလွမ်းဆိုရကြောင်းစာစီလေးရှိတဲ့စစ်သူကြီးတယောက်ဆိုရင်တော့နတ်ရှင်တော်ပဲဖြစ်ပါတယ်ဒီနန်းကိုစတင်စူးစမ်းချိန်မှာအသက်က9နှစ်ပဲရှိသေးတဲ့ဖာကမဲတော်ရဲ့ညာလယုံဖြစ်တဲ့အပြင်တောင်ငူတက်တွေကိုအောင်ပွဲရတဲ့အချိန်မှာအသက်က12နှစ်ပဲရှိပါသေးတယ်မေဇာတောင်ချီပိုက်ဆုံရတုနဲ့ထင်ရှားကြော်ကြားခဲ့သူလက်ဝဲတုံ္ဒရာအမတ်ကြီးဟာဂယုနာယတပေါ်လွင်အောင်ကြီးဖွဲခဲ့တဲ့ပိုက်ဆုံရတုကြောင့်ဘရင်အမျက်တော်ပြေးပြီးမေဇာတော်ကနေပြန်လည်ခေါ်ယူခံခဲ့ရတဲ့သူဖြစ်ပါတယ်။ဘာကြောင့်ဖက်စီခံခဲ့ရပြီးအမျက်တော်ပြေးအောင်ဘလို့ပုံစံနဲ့ဖွဲ့ဆိုခဲ့တယ်လဲဆိုတာကိုတော့ဇလန်းကတင်ဆက်ချိန်မှာခံစားနားဆင်ကြည့်လိုက်ရအောင်ပါခင်ဗျာ။ဒီပုဂ္ဂိုလ်ရဲ့အားလုံးရဲ့အကြောင်းကိုကျွန်တော်တို့ဇလန်းရဲ့ဂန်ဝင်တဲ့ကစာသူတော်များအစီအစဉ်မှာနားဆင်နိုင်ပါပြီခင်ဗျာဇလန်းမှာအင်ဆက်တော်